အာရှတိုင်မှာပထမဆုံးစံကင်နဲ့ကဘာပတ်ခဲ့သူဟာဘယ်သူလို့ထင်ပါသလဲတခြားမဟုတ်ပါဘူးကျွန်တော်တို့မြန်မာလူမျိုးမြန်မာနိုင်ငံကအဖွာကဘာလက်ဒေါ်တင်တင်စိန်နဲ့သူ့ရဲ့အမျိုးသားတို့ဖြစ်ပါတယ်ဒီအကြောင်းကိုကျွန်တော်တို့ real life real story ကနေဖော်ပြပေးသွားမှာပဲလွန်ခဲ့တဲ့နှစ်ပေါင်း60ကအာရှမှာပထမဆုံးဖြစ်BSA မော်တော်ဆိုင်ကနဲ့မြန်မာနိုင်ငံမှာပြည်ထောင်နိုင်ငံတို့မိုင်ပေါင်း 5,000 ကျော်တစ်နှစ်ကြာစွန့်စားခရီးသွားကဘာပတ်ခဲ့ပြီးမြန်မာနိုင်ငံရဲ့ဂုံကိုမြှင့်တင်ခဲ့တဲ့ကဘာလက်ဒေါက်တာနစ်စင်ဟာပြီးခဲ့တဲ့နှစ်ဇူလိုင်29ရက်နေ့ညပိုင်းမှာသီလရှင်ဘဝနဲ့ကွယ်လွန်သွားရှာပြီဖြစ်ပါတယ်။ဆိုင်ကနဲ့ကဘာပတ်ခဲ့တဲ့မြန်မာပထမဆုံးအမျိုးသမီးအဖွားဒေါက်တာနစ်စင်ဟာဆုံးသွားပါပြီ။ဒီနိုင်ငံမှာကျွန်တော်အတွေ့အကြုံဆုံးအမျိုးသမီးလည်းဖြစ်ပါလေအဖွားနေထိုင်တဲ့ပုဂံမျိုးတစ်ကိုတွားပြီးခါရပြုတ်ခြင်းပေမဲ့အဖွားကျမ်းမာရဲ့အခြေအနေအရအဲ့ဒီတုန်းကအဲ့တူလက်ခံမှုအဆင်မပြေတာကြောင့်မတွေ့ခဲ့ရပါဘူးအခုအဖွားဆုံးပြီဆိုတော့အဖွားကြောင့်လေးမှတ်တမ်းတင်လာရပါလေအဖွားတော်တဲ့နေစိမ့်ဟာအာရှမာရောမြန်မာမှာပါပထမဆုံးစံကန်နဲ့ကဘာပတ်ခဲ့တဲ့အမျိုးသမီးပါလွန်ခဲ့တဲ့နှစ်ပေါင်း60ကျော်ကအဖွားတော်တဲ့နေစိမ့်နဲ့ခင်ပွန်းသစ်တော်အရေးပိုင်ဥပါတော်တို့ဟာဒုတိယကဘာစစ်လက်ကျန် BSA ဆိုင်ကနေနှစ်ယောက်သားတစ်နှစ်နီးပါးတော့ကဘာပတ်ခဲ့ပါလေ1955-56ခုနှစ်မှာဇနီးမောင်နဲ့နှစ်ယောက်နိုင်ငံ30ကျော်မိုင်ပေါင်း 5,000 ကျော်တစ်နှစ်နီးပါးသူတို့ခီးစဉ်ဟာစွန့်စားခံအပြေပါဒီအကြောင်းတွေကိုအဖွားကိုယ်တိုင်ရေးခဲ့တဲ့အာရှပထမဆုံးမြန်မာပြည်မှမော်တော်ဆိုင်ကနေစွန့်စားခီးသွားနှစ်ဦးဆိုတဲ့စာအုပ်မှာဖတ်ရှုနိုင်ပါတယ်သူတို့ခီးစဉ်တွင်ဥရောပတစ်ခွန်ကနိုင်ငံတွေပြတင်ပြင်သစ်ဆွစ်ဇာလန်ဂျာမနီနော်ဝေးတွေအပြင်အစကီမိုးတွေနဲ့တူရေခဲအင်္ဂလိပ်တွေပါတညာအိတ်ခဲပူပါတယ်လူရန်တွေကြောင့်အသက်အန္တရာယ်ကြုံတာတွေလမ်းစေးပတ်စံပြတ်တာကြောင့်လမ်းဘေးမှာမျက်လက်ပြဆာတာတွေဆိုင်ကယ်ချွတ်ရင်းသွားတာတွေလမ်းမတာတွေလည်းသူတို့ခီးစင်မှာကြုံရပါတယ်တရမျိုးဇာတိဖြစ်တဲ့အဖွားတွတင်းဆိုင်ဟာအထက်တန်းကိုအမှတ်ကောင်းကောင်းဂုံတူးတွေနဲ့အောင်ခဲ့ပြီးတရမျိုးအလှမဲ့ပွဲလည်းရရှိခဲ့ပါတယ်ပညာရည်ရွယ်ရုပ်ရည်ပါပြည့်စုံတဲ့အဖွားဟာအပျော်တမ်းဓာတ်ပုံရိုက်လေးရှိသူသတ္တဝန်တော်ဥပါတုံနဲ့အကြောင်းပါခဲ့ပါတယ်။အိမ်တော်ကြပြီးသမီးလေးတယောက်ရမှသမီးကိုသူတို့မိဘတွေစီခဏအပ်ပြီးလင်မယားနှစ်ယောက်သာတနှစ်တာကပပတ်ကြပါတယ်။အဖွားတို့ဇနီးမောင်နှံကအစတုန်းကမြမပြီးမှပဲပတ်ဖို့စီစဉ်ခဲ့ရကနေကပပတ်ဖြစ်သွားတာပါ။သူတို့ခီးစဉ်ဟာကပမီဒီယာတွေကအတိအမှတ်ပြုတဲ့ခီးစဉ်ဖြစ်လာပါတယ်။1939မှာမွေးဖွားခဲ့တဲ့အဖွားဟာကွယ်လွန်ချိန်2020မှာအသက်83နှစ်ရှိပါပြီ။အဖွားကွယ်လွန်သွားပေမဲ့အဖွားရဲ့စွန့်စားခံတဲ့အာကာသတ္တိတွေခီးစဉ်တွေ့ကြုံတွေကသမိုင်းတွင်ချင်ရခဲ့အောင်ပါပါအဲ့ဒီခေတ်ကအင်တာနက်မရှိ Google မရှိ Facebook မရှိတာကြောင့်ဘလော့တော်များခက်ခဲမလဲဆိုတာခံမှန်းကြည့်အောင်လည်းသိတာပါပဲအဖွားမကွယ်လွန်မီသီလရှင်ဆရာလေးဒေါက်တာနန္ဒာဖြစ်တရားအားထုတ်ခဲ့တာအဖွားပိုင်ဆိုင်တဲ့ဟိုတယ်တွေကိုပါရောင်းချပြီးသာသနာ့ပြုလုပ်ငန်းအတွက်လှူဒန်းခဲ့တာတိုင်းပြည်အကျိုးပြုလုပ်ငန်းပညာရေးဘာသာရေးအတွက်ကိုယ်တိုင်ပါဝင်ခဲ့တာကွယ်လွန်ပြီးရုပ်ကလပ်ကိုစေပညာလေးလာရေးလှူဒန်းခဲ့တာတွေကြောင့်ကောင်းမွန်ရာရောက်မယ်လို့ယုံကြည်ပါတယ်ဗျာ။တန်တရားခီးမှာငြင်းချမ်းပွားစေအဖွားလို့တင်ဆက်ပေးလိုက်ရပါတယ်။